Hello အားလုံးမင်္ဂလာပါဘိုးဘိုးမချမ်းကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်တို့အပြောင်းအရွှေ့သတင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရရင် Newcastle ရဲ့ကွင်းလင်ကစားသမားဖြစ်သူ Bruno Guimaraes ကိုလာမယ့်ဇန်နဝါရီအပြောင်းအရွှေ့မှာ Manchester United ကခေါ်ဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ကျွန်တော်သိရတယ်။အထူးသဖြင့်ကွင်းလင်မဖြစ်မနေအားပြည့်ဖို့လိုနေတဲ့ Guardiola ကဒီကစားသမားဖြစ်သူကိုလုံးဝသဘောကျနေတာ။ဆိုတော့ Newcastle ကွင်းလင်ကစားသမားဖြစ်သူ Bruno Guimaraes ကိုဇန်နဝါရီအပြောင်းအရွှေ့မှာ Manchester City တရားဝင်ကမ်းလှမ်းမှုတွေပြုလုပ်သွားနိုင်ချေရှိတယ်ပေါ့ကျွန်တော်တို့အားလုံးသိတဲ့တိုင်းပဲ Manchester City က Rodrigo ACL injury ကြောင့်တရားဒီလုံးနီးပါးလက်လွတ်ရတော့မယ့်အနေထား Kovacic ကလည်းအခုချိန်ကြီးပြန်မလာနိုင်သေးတဲ့အနေထားမှာ Gundogan တယောက်တည်းကိုပဲသူတို့အားကိုးနေရတယ်ပြဿနာက Gundogan ကလည်း34နှစ်ပြားသူတို့လက်လွတ်လိုက်တဲ့ Gundogan မဟုတ်တော့ဘူးပြန်ရောက်လာတဲ့ Gundogan ကအဲ့လိုမျိုးဆိုတော့ကွင်းလင်ကအဆင်မပြေဘူးနော်ရှိတဲ့ Matthias Nunes ကိုလည်းသူကတောင်းပန်မှာပို့ပြီးတော့သဘောကျနေတယ်ဆိုတော့ဟိုတနေ့ကဆိုရင် Jack Grealish ကိုတောင်းမှဒီထားကစားနေရတဲ့အနီထားမျိုးဆိုတော့ Guardiola ရဲ့ Manchester City ကကွင်းလယ်မှာမဖြစ်မနေကျွန်တော်ခေါ်ဖို့ဂျူးပန်းမှာကွင်းလယ်လူကအားဖြည့်ကိုဖြည့်မရမှာဒီတဲမှာဆိုလို့ရှိရင်တော့သူတို့နဲ့လည်းအရင်ကသတင်းထွက်ခဲ့မှုတဲ့ Bruno Guimaraes ကထိတ်ဆုံးမှပါနေတာတကယ်လို့အချိန်ကြီးကောင်းရင်ဇန်နဝါရီမှာကျွန်တော်ခေါ်ဖို့ဂျူးပန်းမှာပေါ့ဆိုတော့ဟို Newcastle ရဲ့ကွင်းလယ်ကစားသမားဖြစ်သူ Bruno Guimaraes ကတော့လက်ရှိ Manchester City ဒီ Newcastle နေပေါ့နော်2028ခုနှစ်တတန်းရှိတဲ့စာချုပ်ကိုသူချုပ်ထားတယ်2028ခုနှစ်ပေါ့နော်ဆိုတော့အဲ့ဒီစာချုပ်ချုပ်ထားတယ်ဆိုတော့ဟိုလက်ရှိမှာအသက်က29ဆိုတာမျိုးကဒါလုံးဝ prime time လို့ပြောလို့ရတယ်သူရဲ့ Newcastle ကလွယ်လွယ်နဲ့တော့လက်လွတ်လိမ့်မယ်လို့ကျွန်တော်မထင်ဘူးသူတပြင်းတော့ဒီကျွန်တော်တို့ Newcastle ရဲ့ဒီအဖွဲ့အစည်းကိုကျွန်တော်ကြည့်ရင်အပြိုင်အဆိုင်များသေးလားဟို Manchester City လောက်ဒီ revenue ပိုင်းနေပါဆိုလို့ရှိရင်တော့တိတ်အခြေအနေမကောင်းဘူးဆိုပေမဲ့အဲ့လိုအနေထားကြောင့်သူတို့လက်လွတ်ကောင်းလက်လွတ်ရနိုင်တယ်ဒါပေမဲ့လို့ဒီကစားသမားဖြစ်သူကိုလွယ်လွယ်ကူကူနဲ့တော့လက်လွတ်လိမ့်မယ်လို့ကျွန်တော်မထင်ဘူးသူတို့ပြင်ဇန်နဝါရီအပြောင်းအရွှေ့မှာ Manchester City ကຫນွေထိစောင့်လို့မရဘူးပြဿနာကတကယ်လို့ຫນွေထိစောင့်မယ်ဆိုရင်တေးကြတဲ့ DRD မှာသူတို့ဒီပုံစံနဲ့ဆိုရင်ကွင်းလည်းမရှိတဲ့အနေထားကိုကျွန်တော်ထောက်ရင်ဟိုတိတ်ပြီးတော့ဗောနော်ရေရှည်အဆင်မပြေနိုင်ဘူးပေါ့ဒါကိုဘချစ်ကတော့မှအတိုင်းအတာတစ်ခုထိကာပါလို့ကစားနိုင်လို့ Rodri ရဲ့Rodri မပါတဲ့ Manchester City က2ကိုမတူတာဆိုတော့ဒီတရားဒီလုံးသူတို့ဘယ်သူမှအစားမထိုးဘဲနဲ့ပေါ့နော် OK ဒီရားဒီဘာဖလန့်မှမရလဲငါတို့ဘာမှမဖြစ်ဘူးဆိုတဲ့ပုံစံမျိုးနဲ့ຫນွေတိ Rodri ပြန်လာတဲ့အထိစောင့်ပြီးတော့ဘာလူမှမခေါ်ဘဲနဲ့သူတို့ဆက်သွားမလားဒါမှမဟုတ်ငါတို့OK ငါတို့ကလုံးဝ ambition ဖြစ်တဲ့အတင်းဒီဇန်နဝါရီမှာဖြစ်တဲ့လူရှိတဲ့လူကောင်းတဲ့လူရအောင်ခေါ်ပြီးတော့ဖလားတွေအကုန်လုံးတော့ငါတို့ပြန်ကျူးပန်းမလားဆိုတဲ့ပုံစံမျိုးတကယ်လို့အဲ့လိုလုပ်မယ်ဆိုရင်တေးကြတဲ့ဇန်နဝါရီမှာလူခေါ်မှကိုရမှာသူတပြင်းနဲ့အဲ့ဒီတော့ကွင်းလင်နေရာကဆိုတော့ Guimaraes ကဟို defensive midfielder စစ်စစ်ကြီးမဟုတ်ပေမဲ့လည်းလို့သူကအဲ့ဒီနေရာရဲ့ rule ကိုကောင်းကောင်းတောင်းဝန်ယူနိုင်စွမ်းရှိတယ်သူတပြင်း worry imminent ကောင်းတဲ့နေရာမှာကျွန်တော်ပါတယ် DRD Manchester City ရဲ့အားနည်းချက်ဖြစ်တဲ့ out of position သူတပြင်းတော့ quick transition counter attack တွေကိုတားဖို့အတွက်ဆိုလို့ရှိရင် Guimaraes လိုမျိုး player ကလိုအပ်တယ်ဒီနေရာမှာအချက်နှစ်ချက်ရှိတယ် number 1ဒီကစားမကိုတိုင်းကိုကအဲ့ဒီနေရာမှာကောင်းကောင်းကျွမ်းကျင်တဲ့ player တယောက် number 2Rodri မရှိတဲ့အခါ Manchester City မှာအကြီးလွဲနေတဲ့အရာတစ်ခုရှိတယ်။လိုအပ်ချက်ပေါ့နော်။အဲ့ဒါကိုဖြည့်ဆည်းပေးနိုင်တာကဒီကစားသမားပဲ။ဒါပါလေဆိုတော့ကျွန်တော်တို့ဘယ်လိုပြောရမလဲ။ဒီ Dark Arts လို့ပဲကျွန်တော်ပြောရမလား။ Tactical Foul လို့ပဲကျွန်တော်ပြောရမလား။ Rodri ဟာသူ့ကိုယ်တိုင်ဘောလုံးကိုကျွန်တော် Hunter နိုင်စွမ်းရှိတယ်။ဟို Out of Position နေမှာပြိုင်ဘက်ကတိုင်မြတိုက်စစ်တွေလာပြီဆိုရင်အဲ့လိုမဟုတ်ဘူး။သူ့ကိုယ်တိုင်မတားနိုင်တော့မယ့်အနေအထားမျိုးဆိုရင်ပြိုင်ဘက်ရဲ့တိုက်စစ်ကိုတနည်းမဟုတ်တနည်း Tactical Foul အနေနဲ့ Hunter နိုင်စွမ်းရှိတယ်။အဲ့ဒါကManchester City ကျန်တဲ့ကစားသမားတွေလုံးဝ Rodri ကိုမှတ်မိတဲ့အရာပဲ Rodri ကပွဲရဲ့အနေထားကိုနားလေတယ်ပေါ့နော်ဆိုတော့ကျွန်တော် Newcastle ရဲ့ကွင်းလေကိုကျွန်တော်ကြည့်ရင်လည်း Joe Linton နဲ့ Guimaraes ကအဲ့ဒါတော်တော်ပိုင်နေတယ်မှာပါတယ်ဆိုတော့ Guimaraes ဒီဘယ်လိုပြောမလဲပရိသတ်တွေအမြင်ဟာဒီကောင်ဘလူးကစားတယ်ဘာညာကစားတယ်ဖြစ်အောင်တော့ဒိုင်လူကြီးတွေရဲ့အမြင်မှာဆိုလို့ရှိရင် Tactical Foul တို့နော်အဝါကယ်ရှင်းလိုက်တာမျိုးတို့ဒါမျိုးတွေလုတ်ပြတဲ့ player ဆိုတော့ဒါဟာ Rodri ညာကိုကောင်းကောင်းအစားထိုးနိုင်မယ့် player မျိုးပဲဒါကြောင့် Manchester City ကဇန်နဝါရီအပြောင်းအရွှေ့မှာခေါ်ဖို့ကြိုးပမ်းမယ်ဆိုရင် City အနေနဲ့ပေါ့နော်ငွေအများကြီးသုံးကားနိုင်စွမ်းကျွန်တော်ရှိတယ်နောက်တစ်ခုကတော့ Newcastle ဘက်ကလက်လွတ်မှာလာပဲ Newcastle ကဗျာပြဿနာကသူတို့အများကြီးတိတ်ပြီးတော့ဟန်ပန်လုပ်နေလို့မရဘူးဘာလို့လဲဆိုတော့သူတို့ Guimaraes ကိုဆက်ပြီးတော့ထားလို့ရမယ်အကြောင်းပြချက်ကငွေပဲရှိတယ် Manchester City ကနံပါတ်1ငွေလည်းရှိတယ်နံပါတ်2အောင်မြင်မှုလည်းရှိတယ်28နှစ်ရှိနေတဲ့ player တယောက် Newcastle မှာဆက်နေဒီကောင်ဘာမျှော်လင့်လို့ရမလဲဘာမှမျှော်လင့်လို့မရဘူးဘာမှမျှော်လင့်လို့မရဘူးဆိုတော့တကယ်လို့ Manchester City ကိုပြောင်းမယ်ဆိုရင်အောင်မြင်မှုမျှော်လင့်လို့ကျွန်တော်ရတယ်လုံးဝ player ကောင်းနေတဲ့ကြီးပဲကျွန်တော်ကစားမယ်သူ့ရဲ့ game model ပြန်ပို့ပြီးတော့မြင့်လာမှာပိုကောင်းတဲ့ player တယောက်ပြည့်ကျွန်တော်သူ့ကိုမြင်ရမှာဒါဒါအများဆုံးဖြစ်နိုင်ကြီးဒါအပြင်ဒီဇန်နဝါရီပြောင်းရွှေ့မှာပြောင်းမယ်ဆိုရင် Rodri မပါတဲ့နေရာမျိုးမှာ तू က main player ဖြစ်လာမှာပဲ
ဟိုဂွာဒီယိုလာရဲ့လက်အောက်မှာပလေယာတယောက်ကရောက်လာပြီဆိုလို့ရှိရင်လူနည်းစုလောက်ကလွှဲရင်ပလေယာနည်းစုလောက်ကလွှဲလို့ရှိရင်200ကျော်အချိန်ယူရတယ်အံဝင်ခွင့်ချဖြစ်ဖို့အသားကျဖို့နေရာရဖို့ Gamers ကတော့ကျွန်တော်မထင်ဘူးအဲ့လောက်ထိအချိန်ယူရလိမ့်မယ်လို့ဒါကြောင့်ပေါ့နော် Bruno Gamers ကို Manchester City ဇန်နဝါရီမှာရောက်အောင်ခေါ်မယ်ဆိုရင် Newcastle တိတ်တားနိုင်စရာအကြောင်းမရှိဘူးတကယ်လို့ပေါ့နော်ငွေသာ Manchester City လိုက်မယ်ဆိုရင်ပေါ့ဗျာ City ကငွေမတက်နိုင်တဲ့မှာမပါပါဘူးဒါပေမဲ့ပေးမလားမပေးဘူးလားဆိုတဲ့ပုံမှန်မျိုးမူတည်တာအဲကျွန်တော်ကတော့ Newcastle ရဲ့ကွန်လင်ကစားမဖြစ်သူ Bruno Gamers ကို Manchester City ကဇန်နဝါရီမှာကျွန်တော်ခေါ်ဖို့ကျွန်တော်လုပ်နေတယ်တကယ်ခေါ်နိုင်မှာလားကျွန်တော်ကြည့်ရမယ်ဆိုတော့ဒီကစားမကိုဇန်နဝါရီမှာခေါ်ဖို့ပြင်ဆင်နေတယ်ဆိုမြဲလို့ငွေကြေးကုန်ကြမှုကတော်တော်ကိုများမှာပါဆိုတော့ညီကတို့ရဘလို့မြင်ရလဲ Bruno Gamers Newcastle ကနေရောထွက်လိမ့်မယ်လို့ရညီကတို့ထင်ကြလားဇန်နဝါရီပြောင်းချိန်မှာ Manchester City ဒါတကယ်ကန့်လန့်လာရင်ဆွေးနွေးကြပါဦးကြည့်ရှုပါပြီးတဲ့ညီကိုများလုံးကိုကျေးဇူးများကြီးတင်ပါတယ်